ပြည်သက်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့ကြောင်းရာလေးကတော့တာကြီးဖြစ်ဖြစ်တုံအတွက်အလှူဒါရကကြီးဖြစ်ခွင့်မရခဲ့ပေမယ့်ရှင်ပြုပေးခဲ့တဲ့သူတွေအားလုံးကိုကျေးဇူးတင်စကားပြောလာခဲ့တဲ့အဆိုတော်အာဇာနည်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်ပြည်သက်ကြီးရှင်အာဇာနည်ကတော့နာမည်ကြီးဆိုတော်တဦးဖြစ်ပြီးပြည်သက်အားပေးမှုခိုင်မာရရှိထားသူတစ်ယောက်လည်းဖြစ်ပါတယ်အဆိုတော်အာဇာနည်ဟာနိုင်ငံရေးလှုပ်ရှားမှုတွေကြောင့်နိုင်ငံရေးခြားဖြစ်တဲ့အမေရိကန်မှာရှောင်တိန်သွားရောက်နေထိုင်နေရတာလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာအဆိုတော်တဦးဖြစ်ပေမဲ့အမေရိကန်မှာတော့တာမန်လူတစ်ယောက်အနေနဲ့မိသားစုကိုရှာဖွေလုပ်ကိုင်ပြီးထောက်ပံ့ပေးနေရတာလည်းဖြစ်ပါတယ်။အာဇာနည်ကတော့မိသားစုစာဝတ်နေရေးအတွက်ပုဂံစည်းတာတွေဆူရှီလိုက်တဲ့ဆိုင်တွေမှာဝန်ထမ်းအဖြစ်သွားရောက်လုပ်ကိုင်ခဲ့ပြီးမိသားစုနေထိုင်စားသောက်ရေးအတွက်ဖြည့်ဆည်းနေတယ်လို့လည်းသိရှိရပါတယ်။ဒီကနေ့မှာတော့အာဇာနည်ကနိုင်ငံရဲ့ခြားမှနေထိုင်နေပေမဲ့တာကြီးကိုရှင်ပြုပေးနိုင်ခဲ့လို့အတိုင်းမသိဝမ်းသာကြောင်းပြောပြလာခဲ့ပါတယ်။အဆိုတော့အာဇာနည်ကအလူဒါရကဒါရကမများဖြစ်ကြတဲ့ကိုဆိုးမင်းဟန်မတ်တူတူဟန်မိသားစုရဲ့အလူတော်မင်္ဂလာပွဲကြီးမှာတာဟဟုတ်နဲ့အတူတာကြီးဖြစ်ဖြစ်တုံကိုရှင်ပြုကုသိုလ်ပါဝင်ခွင့်ရခဲ့တဲ့အတွက်အတိုင်းမသိခြင်းနဲ့ဝမ်းသာကျေးဇူးတင်ရပါတယ်။အလူမင်္ဂလာပွဲကိုအောင်မြင်ပြီးမြောက်အောင်အစစရာရာစီမံပေးတော်မူသောဆရာတော်ရဝင်းရွယ်အင်းမရဝင်းရည်နီးဆရာတော်များစိတ်နှစ်ခါပင်မခံကူညီပေးခဲ့သောအန်တီတော်များတိတ်နှင့်အကျိုးဆောင်ဖွဲများချစ်ခင်ရပါသောအလူပွဲလာမိတ်ဆွေများအလူပွဲဖြစ်မြောက်အောင်ပါဝင်ပေးခဲ့ကြသောသူတိုင်းနှင့်အလူပွဲအတွက်သာဓုခေါ်ပေးကြသောရဝင်းရည်နီးမိတ်ဆွေတငယ်ချင်းများအားလုံးတို့ကိုကျေးဇူးအထူးတင်ရှိပါတယ်ဟုဆိုကာပြောပြလာတာပဲဖြစ်ပါတယ်ဆိုတော့အာဇာနည်ကတော့မိသားစုလိုက်နိုင်ငံရဲ့ခြားကိုပြောင်းရွှေ့နေထိုင်ခဲ့ပြီးနောက်မိသားစုနေစဉ်နေထိုင်စားသောက်ရေးအတွက်စူးစမ်းရုံးကန်ရှာဖွေနေရချိန်မှာတာကြီးဖြစ်ဖြစ်တုံကတော့ကိုပိုင်ဝင်ဝင်နဲ့လူလန်းခွင့်မရခဲ့ပေခင်မင်းရင်းနှီးရတဲ့တငယ်ချင်းတွေရဲ့ကူညီထောက်ပံ့မှုနဲ့လူလန်းခွင့်ရရှိခဲ့တာကြောင့်အလူဒါရိုက်တာဒါရိုက်တာမတွေကိုဖော်ပြလာခဲ့တာပဲဖြစ်ပါတယ်